Say no, say no, go go say no. Say no, say no, go di say no. Say no, say no, do le say no. Say no, say no, do na say no. Say no, ne chui yin pyo ya di ya me.送得呀阿公侬，心内是梦，是梦那边飘着呀是家，是梦那边飘着呀是家，是梦那边飘着呀是家，嘿，是梦是梦。我给你，我给你，我给你，啊，你还来捡飞过？你还来捡？嗯。你还来捡白马戏了？阿弟公票来的嘞，这哪有让我捡？哎，这哪有让我捡嘞？公公公妈我，俺家不来捡。好的，俺去找我吧，这不是名片找我。找我呀？阿弟背的不是？你看嘞，哎，不是找我了，被身上的，喏。俺家没办法来过。哟，这家没事了，这家。这家？这家我找我了。那这家呢？把六六五六养嘛，六阿弟，六没养的。没有了，没有。哼，老快了，没关系了。屁话，那好不流行嘛，兄弟。那阿弟干你啊，干你你的好不流行嘛？啊，没挂。阿是来挂呀，挂在不起，特别高兴。那俺那库买过个菜嘛，打包了，打必要我给了。打包。嗯。阿弟怕流行了，包拿他来着，把那边有呀嘛？边有嘛不流行，先买别的还有啊，你把打包。我那边不做的，谁忙呢？哎，谁忙来的不得的，下来陪着的。我来的老李看他心眼的了，对了，那我来的老李啥子也不是，到时也不是骗的，喏，业绩的大铺。对啊，还卖烟呢。嗯，没有的，还卖烟呢。业绩的我没那眼的，啥铺大铺，你给啥业绩的？哎，你来的老大把我们骗下来，喏，家里给啥的，这都路路骗了，你没瓜，没补的了。新毛那尼玛的，那得来不得来？我把我晒干那茶那么无所谓。我给你呀，发票来的，没吧？发票来的，我裤子都给表表表表在嘛，表表在嘛。晒干那茶那么无所谓的表面呀。哎，哎，晒干都变的，那他妈没的，老那里晒干那边蛮冷不冷？阿弟那么老一点，长哪里呢？阿弟阿弟呀？哎，那他妈干啥呢？不着没呀？哦，八十块的票呢，下一天来不咯？六天来不咯？阿弟老婆努努，最近五百马上都不要了。老婆，最近五百是都，没得打我了嘛？好吧。好嘞，俺这拉个山，哈，再干不点钱了，拉个山。哎，好的。这罗，没弄这边呀，俺这罗干高了，对啦。干高了。哎，这罗来酒店呢，这边。好吧，阿弟，这罗这罗来酒店呢，阿弟要把来酒店了。拜拜。阿弟，我来叫你了，懂不？阿弟，那么巴结喏，那么巴结，嗯，那么巴结，喏，看了，那么巴结，好了。好，今朝不要来查身上的阿弟，第一过天嘛，阿弟路过的，来了不打雷那口了的，光弄地呢，光人民呢，不哩？这户身上帮阿弟耶。新房建呀，不落建呀。哎，第一关路啊，路哩，新房金牛啦是呀没？金牛啦，哎，不落金牛了嘛？是呀。今天也是不落，新房不落撇皮。哈哈哈哈哈哈！新房新房不落了嘛？哈哈哈哈哈！哪一条嘞？哪一条嘞？我是爷。哪边了呢？天天也晒皮了，晒毛不着，不着晒毛皮皮。嗯，哪来吧？哪来吧，阿弟。阿弟呀，好吧，皮不着留着，他来吧。阿弟呀，也到着呢。你不着留呢，阿弟也到着呢，不留嘛，什么皮有哩？阿弟也不留到。伊说阿弟皮嘛干呢，就喏，别留留也到到。阿真哪里？我给你。呀？没哪里。搞多吧，搞多吧，都表了心，就因为人丑，人家搞没有。哎？对吧？啊，不老老么子了，不老谁老嘛么不？我头也过来嘛，那老头来老的，伢伢这老跟咱没来嘛不？啊是呀，那老跟咱没嘛。好的。
ငါးပါးဒီလာတော့မလုံတဲ့ဟာကိုအာစီကနှလုံးပေါက်ဘလို့ပေးမှာတော့ပါစီရဲ့အဲ့ဒါပဲလက်မမတ်အဲ့ဒါပဲအဲ့ဒါပဲဒီကောင်ကဘာမှတေချာမစင်သာဘူးဟမ်ခေါင်းကြီးအကြီးရှိပြီးတော့ဒါပါလေနှစ်ထင်နောက်တော့ပဲမြင်တာဟုတ်ဟမ်နှစ်ထင်တော့ပဲမြင်တာဟုတ်အဲ့နှစ်ထင်အောက်ထဲမှာပါရှိတယ်အုံနောက်ရှိတယ်ဟာအုံနောက်ရှိတယ်အုံနောက်ငရကိုတော့သုံးတရတယ်ခွာတော့မှာလားငါမင်းတော့ခွာနေလိုက်တော့နော်ဟုတ်ဘောနော်ရဲတော့သုံးပါငါမင်းကိုမင်းပဲနှလုံးမှာအကွက်ပဲနှစ်ကွက်ရှိတယ်အကွက်တရားရှိတယ်အကွက်တရားရှိတယ်နော်ထိတ်စီးထိတ်စီးပဲတစ်ခုရှိတယ်10ခုအေးဟုတ်ပြီငါ့ကိုမင်းစီယုံလို့ရတယ်လေလူ10ယောက်လောက်ရှိရင်ငါတယောက်တယောက်ကိုမတူတဲ့ထိတ်စီးတစ်ခုစီပေးလိုက်အဲ့ဒါအဲ့10ယောက်ထဲမှာတယောက်တော့မပေါဘူးလားအပေါက်တာဘောအဲ့ဒါဆိုဘိုးတော်စိန်ပေါင်းမှတ်တယ်ဆိုပြီးတော့နာမည်မကြီးဘူးလားဩဟမ်ကြီးတာပါသေးဟုတ်လားဟမ်အဲ့တော့မင်းရဲ့လောက်ကရက်ွက်တယ်မှာလှည့်ပြီးတော့စီယုံစီယုံမယ်ငါဘိုးတော်ဖြစ်သွားပြီအကြမ်းမြင်ရသွားပြီမင်းအဲ့ဒါကိုလိုက်စီယုံရှင်းလားနှလုံးကနေပြေးမယ်အဲဒါဆိုနှလုံးပေါက်တဲ့လူကငါတို့လာပြီးတော့ပူဇော်ပန်းစားရဲ့ဥဆိုပြီးဘောစေသာသမာမင်းကမင်းကအခုနှလုံးပေါက်ချင်လားအပေါက်ချင်တာပါဗျာဒါမဲ့ငါတဲ့ပေးမယ်တဲ့ပေးရင်တော့ပေါက်ချင်တာပေါ့ပါစီရလဲဟုတ်ပြီနော်ဟုတ်တယ်မင်းကအခုပေးမယ်တင်းနဲ့ကိုကြသတိထားတင်းနဲ့တုံကြမမင်းနဲ့တင်းနဲ့ကိုကြသတိထားတကူ30 90ဟောအစီရ3ခွက်ကြီးတော့ဖြစ်နေဟုတ်တော့ဟမ်တင်းနဲ့ကိုကြသတိထားဆိုတာတက်ကနေ6ထိရည်ကျန်1 2 3 4 5 6 7 8 9ဟုတ်ပြီတုံးကြမမင်းနဲ့10ခွက်ဟောအာဇီကငနဆယ်ခွက်မှာတော့ဘယ်လိုလဲအာဇီကိုပြီတယ်ကိုမှာပြီဒါပဲအဲ့ဒါစိန်မောင်းဘိုးတော့ဘိုးတော့စိန်မောင်းနဲ့ပတ်ထားစိန်မောင်းဘိုးတော့ဘိုးတော့စိန်မောင်းအားကြောင့်လဲအာဇီကအာဇီဖြစ်နေတာဟိုအာဇီကမင်းအာဇီဖြစ်နေတော့ဘိုးကွာကဲတိုင်းကိစ္စဝက်ကလေးဟာကျွန်တော်ထမင်းမောင်တပူဟဲ့အဲ့ဒါလေးလာပေါင်းတာထမင်းမောင်ကိုတပူလာပေါင်းနေစလာပေါင်းနေဧကန္နာမင်းတို့ဆရာတော်ခင်းနေရောအရက်ဖို့ပြတ်နေလို့ဟလားဟာဟုတ်တယ်ဟာကျွန်တော်ဆရာအရက်သမားများအောင်းမေးလာများတယ်နေတိုင်းတောင်းနေတာရက်သမားမဟုတ်ဘူးလားအရင်ကတည်းကနေတိုင်းတောက်တာခုကျွန်တော်ဆရာအရက်ပြတ်သွားပြီဗျဟာနေတိုင်းတောင်းနေတဲ့အရက်သမားကအခုအရက်ပြတ်သွားပြီပြတ်သွားပြီခြေစားပြောခြေစိုက်တက်လို့ထင်နေမှာငါမယုံဘူးဟုတ်ကောလူကြီးတွေမရိုင်းနဲ့ဗျာဟာရိုင်းတာမဟုတ်ဘူးကွာမင်းဖျားအရက်တောက်တယ်ဆိုတာတရက်ကွက်လုံးပြီးတယ်ခုကျွန်တော်ဆရာတရက်ကွက်လုံးကြီးညုံမဲ့လောက်ကိုလုံနေပြီဗျာဟမ်မဟုတ်တာဟဲ့မင်းဆရာစိတ်မောင်းလို့ကောင်းကလေဟိုလူကိုကြော်လိုက်ဒီလူကိုခွာလိုက်ဟိုလူကိုပတ်လိုက်ဒီလူကိုလှည့်လိုက်နေကောင်ကပတ်ဆရာမရှိတော့လေသူကတိုင်ပတ်ပြီးမူးနေတာအဲ့လိုကောင်ကတလောကလုံးကြီးညူတယ်ရောက်ကြ။နားဝေးလိုက်တာမဝေးခင်ရဲ့။မြတ်မျက်လုံးနှလုံးမပါဘူးလား။ပါတယ်လေ။နားနဖက်ဘောမပါဘူးလား။ပါတယ်လေတော့ဘာဖြစ်လဲ။မျက်လုံးနှလုံးနားနဖက်ပါတဲ့နဲ့ဗျာ။တစ်ဖက်ကြားတစ်ဖက်မြင်လှုပ်ရှားမှလည်းတစ်ဖက်ပိတ်ဆိုတာမကောင်းဘူးဗျာ။လူတိုင်းအပေါ်အကောင်းမြင်စိတ်ထားသမ်းပါဗျာ။မလေးတော့နင်းပြောမှပဲငွေခင်ဆိုတဲ့အချက်ကလူတိုင်းကိုအကောင်းမမြင်နဲ့မိမစိုးကြီးကြနေတာပဲ။တော်ပြီတော်ပြီနင်းပစ္စည်းတွေပြန်ရင်ကွာ။ဟမ်။ဘာမှခံနိုင်မလား။အဲ့လိုတော့မလုပ်ပါနဲ့မငွေခင်ရဲ့ကျွန်တော်ဆရာအတွက်ဟိုမခံကြတဲ့နဲ့ပြောမိတာပါကျွန်တော်ဆရာတကယ်အရက်ပြတ်သွားပြီဗျကျွန်တော်တော့အံ့ဩနေတာကဲကွာအရက်ပြတ်တဲ့ဆိုတော့လေညက်တယ်ပေါ့ကွာအရက်ပြတ်ုံနေမကဘူးခုတက်တက်လောစားပြီးတော့လေအချားမြင်မှရနေပြီကျွန်တော်ဆရာဟုတ်တယ်စိတ်ကောင်းကအချားမြင်ရတဲ့ဘိုးတော်ဟုတ်တယ်ဗျာဘိုးတော်ငါမယုံပါဘူးကွာဟောဥောကလေမင်းလို့ရှင်အင်ကိုလာခဲ့လိုက်အံ့ဩသွားစေရမယ်စီဗီလာတို့ပြီးနေလို့ငါတို့တော့ကျင်းကျက်နေတော့မင်းမင်းချုပ်တဲ့ဟာကြီးဒီဘက်ကျော်လက်ကလည်းတို့တယ်ငါဘလို့အာစီကလည်းဘာတွေပြောနေတာထားတော့မှမရှိမှရှိမှမဆန်ဘူးလှုပ်ထားတာလေဒီဝတ်ဆုံးလေငါနဲ့ဥပဖြစ်ပါမယ်ဘိုးတော်တင်ပါတော့မင်းဟာတင်ပါလေမတည့်ရလို့ဆိုလို့ရှိရင်ဘိုးတော်စစ်တော့ခင်းလေးဥပပါတော့ကွာမင်းဟုတ်ပါတယ်ဆို
ဒီဘောကငါဥပရိယောကခန့်နေတော့လေဟင်နည်းနည်းလေးမှာကိုမြောက်ပြောလို့မရဘူးဟဲ့ဟဲ့ကြောက်မင်းလို့ရလားဟုတ်လားမလားဒါမှကျွန်တော်တရားစီရုံးထားတယ်ကြောက်လာလိမ့်မယ်ဒီကြတော့ကြောက်လာလို့ကျွန်တော်ပြီးပြီးတော့လုံတော့အော်ဗျမင်းကငါကအိုင်ဒီယာကောင်းပြီးသားမင်းအဝေးကြောက်နေငါအခုစဉ်းသိမ့်မပြေဘူးဖြစ်နေတာငါဝက်ကစဉ်းပြီးတယ်ဘာမှမပြေဘူးဟုတ်ပြီမင်းလို့ရလားဒါမှ ไม่เอางาตะคู่เราไม่เห็นเนี่ยกว่าดีมากโอ้สิ่งม้องลงมาขอเลยจุเสียบูรอขึ้นเลยบูรอสิ่งม้องลงขอบูรอลงขอเปียบูรอลงขอบูรอลงขอดีเส้นน่ะดีเส้นไม่ขอกูกว่าไม่ขอเปลี่ยนเปียเปลี่ยนเลยกว่าโอเคป่ะเก็บป่ะเก็บป่ะกูรอสุดแล้วบูรอบอกเลยน้องมาเลยงาจ้องมาเอาไหมน้องมาเลยฮะ อืมฮะอืมแต่ชื่อเนี่ยแจกเลยล่ะไม่ได้ไม่ติดลงหมดเลยไม่ติดลงหมดชั่วไม่เมลีสรแล้วเนาะมาอ่ะไม่เมอืมอ๋อไอ้บอดี้ไม่เมบอกว่าติดลงหมดนี่มาไปไม่ติดลงไปหมดนี่อ๋อตารออีตาบาลุปูลองเนี่ยแหละตารอฮะงาเบยืนอู้มาเลยไม่กันงาปูลองนี่เลยบาริโอนะลูกปู เสียเนี่ยอ่ะบ่มีดิโกตีนี่ลูกโบรอบ่ตีนี่ลูกโบรอโบรอแกโบรอโบรอสุดเลยไลเซนส์โบฐานะมากว่าอยู่เกิดน่ะแกเปล่าตําบ่โบรอกัญญานามาดิอ๋อบ่บ่บ่โบรอสุดเลยไลเซนส์อ่ะเบยอยู่เลยเบฐานะมากว่าอยู่น่ะติดจินเนี่ยป่ะมันเนี่ย ติดจินเนี่ยล่ะติดจินมั้ยติดจินเนี่ยป่ะติดจินมาเลยซูอืมติดจินแล้วเผอมาบ่เลยดีโหบ่เปียอ่ะบ่อุปยาดามิโหมันเอ๊ะมาเลยอ่ะบ่อุปยาดามิไม่มีหูล่ะเบ้บ่ความจริง เอ้ปัญญาไม่ရှိတယ်လို့တိခါသမားတွေမရှိတယ်လို့တွေကြတော့လေအပေါ်ဟုတ်ပြရမမြင်ဘူးပေါ့လေဟုတ်လားတိချာတိချာကြီးအော်အော်ဟိုမှာရေးရေးလေးရေးရေးလေးအော်ညင်းလားညင်းနေညင်းနေညင်းပြင်းနေရရှိတယ်တိခါသမားတွေရှိတယ်လို့တွေကြရင်အထက်ပုဂ္ဂိုလ်တွေမြင်ရတယ်ရေးရေးလေးရေးရေးလေးပြင်းနေအာပါမီကတက်ခန့်ဒါတော့ကြီး ဟောငါများသားတော်ကြီးရဲ့အင်းအဘဲနာကငါသားတော်ကြီးဖြစ်ပါပြီအစဉ္ညမလို့ပြောဘူးလေသားတော်ကြီးပါဟောခုအထက်ပုဂ္ဂိုလ်တွေကိုမြင်ပြီဆိုတော့အဲ့အထက်ပုဂ္ဂိုလ်တွေကနေပြီးတော့စိန်ပေါ်ဘောတော်ဘောတော်စိန်ပေါ်ဖြစ်ဖို့ဆိုပြီးတော့လူတော်ဝါတွေတဲ့အတ္တမစင်းရဲ့ချက်တဲနေတယ်မဟုတ်ဘူးလားဟာငါများနားကြမနေတယ်လားမသိနားကြမလားမဟုတ်ဘူး ထမအထက်ကပုဂ္ဂိုလ်တွေနဲ့စကားပြောမှပြောတာလေအထက်ပုဂ္ဂိုလ်တွေစကားပြောနေဟုတ်တယ်ပြီးပြီခဲအခုကိုယ်စိတ်တုံးနေကြည့်နေတယ်ဟုတ်လားမဟုတ်ဘူးလားဟဲ့အားကြည့်ရပါဘုကိုယ်စိတ်တုံးကြည့်ရပါဘုလူတွေစီးရဲ့ကြက်တဲနေတယ်ဟုတ်လားမဟုတ်ဘူးလားဟုတ်တယ်ပတ်စံပြက်လို့ပတ်စံပြက်လို့မနေဘူးအဲ့ဒါတွေအကုန်လုံးကဲတင်ဖို့ဆိုတော့လူလောကဟောဒီကမလီဘုရောစိတ်မောင်းရဲ့ ခန္ဓာကိုယ်တဲကိုအထက်ပုဂ္ဂိုလ်တွေကနေစိတ်ဝိညာဉ်တွေတွတ်သွင်းပြီးတော့မှဖျက်ဖျားအရေစကားတွေပြောနေတာမဟုတ်ပါဘူးနော်မဟုတ်ဘူးလားအဲအဲ့တော့မှသူတို့တွေကနေပြီးတော့စိတ်ပေါင်းကိုလိုင်းစင်ချပေးတယ်ဒုသရဝါတွေကိုကဲတယ်ဘူးနော်ဟုတ်ထာလာထိုင်ရပေးတာမဟုတ်ဘူးဟုတ်အထက်ပုဂ္ဂိုလ်တွေကပေးတာတော်တော်များနေပညာအားကြောင့်ကျင်ညာအားကြောင့်ဒီအရေသမားကိုအဲဒီဘိုးတော်ကို ဒီဘိုးတော်ဘိုးတော်ချပေးတာ။အော်ကျေယွဇာကောင်းပါလေ။အေးအဲ့တော့ဘိုးတော်ကိုမကြည်မညိုနဲ့စောစောကားကားစကားတွေပြောမိမယ်။အမပြောမပြောဘာဖြစ်မလဲတိလား။ဘာဖြစ်။ဘာဖြစ်မလဲ။စောစောကားကားဖြစ်။အာဟိုတွေးအမလား။ဟိုမိုးတို့ပြစ်မလား။ဟိုမော်တော်ကားတိုက်မလား။
ไอ้อะไรก็ไม่สนใจบ่ไม่สนใจบ่พี่ๆๆเสยบ่บ่รอบ่รอเสยมาเนาะอาจารย์คนเนี่ยตาตะเบิดตะระวะนี่ก็เกตเตบ่ด้วยแทบบ่กูเนี่ยญาติเนี่ยยกอะไรคะไอ้ลูกตัวพ่อๆอามาซีลูกเจซาမျိုးนี่มันไต่ตับผู้อ๋อเนี่ยตาเตียเนี่ย นี่ดาเตียเนี่ยดูซ้าฤาหมาซาพูด้วยยောက်ล่ะโตๆผุเซนน่ะเว้ยโอเคแกโหบ่รอโหตะคู่หลอกเมยไปอ่ะสิอ่าเค้าเนี่ยบาเมยออกมาโหชื่อมาเราชอบเมยนี่แหละอ๋อชอบกูสิเลยเปียตะคู่เด้บาตะคู่เด้บาโหโหโหดีตะลงกะนังโกกูอ่ะกูอายุคันโนย่าเหยตาเนี่ยโหบาปิโลตูเมียกูไปดาเลย โอ้กูอ่ะกูพูดยังโอ้กูอ่ะกูประสานนี่ไม่อยากล่ะดิโลไม่อยากล่ะเฮ้บารู้นาริปีล่ะเลยฮะอ๋อนาริอเมรอสิรอเลยอภิรอสิอ่ะล่ะบ่เลยพี่มาบ่รอโอ้เอาจริงอย่าเนี่ยมช้านี่ล่ะอ่านี่มาเลยพี่อ่ะนี่มาเลย ทีละตบะริเตคาชิบิรปะทะไซชิรเมนาพอลิเอ้ยเอาดาบะเอ้ยเปาะเปียเมอัตตาหิตะปะระหิตะเนชิยเสยบ้องตะโกซาก็รอปิสงไปดาลิอ๋อโอเคดาใบแม้อัตตาหิตะเสยบ้องตะโกซาปิสงไปปะระหิตะโซเรอะเหมียจูด้วยอะเหมียเยเสยเยเจ็ดเตมุริกูตัดไหนเนี่ยมันก็ปีเลียงเอาผิดชิบิรโซยบ้องเอ้ยเมลุ่ดต่อซุบิรอ ไอ้เนาะจ้ะเสยบ้องกูเนี่ยอยู่รู้ไม่อยากตัวเมียกูไปปี้รู้อย่างไรปี้ซอแล้วเป็นสิเสยบ้องมันอยู่ซอแล้วสิอ๋อปราหิตาอโจกูโจด้วยหมอกูตลอดทุ่ญัตตาเว้ยลีซาหลอกเตลีซาหลอกเตอันนี้เปียตลอดลีซาหลอกเตอะเราจะโจด้วยล่ะบ่รู้บ่ล่ะรู้ย่อนี่ล่ะถ้าจังบ่รู้หุบดิอ๋อบ่รู้ไม่อยากเว้ยบ่มีอุหมดเลยชื่อมาได้ทอชอบมีนี่เนี่ยหา โอ้โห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 โ
ถ้าปกปู่นี่ล่ะตีละตมาติชื่อปู่ต้นเตญญ์จ้าทาเลยดิคณะกูติเวญญ์หมดถ้าปกปู่นี่สิค้านเจนอะหญ้ากูปู่นี่บ่อยากได้ล่ะทีงาบ้าตีละมะลงแน่ลงลุบบ่ล่ะลูกแกเสื้อซาบ่อูเลยหอบพี่งาบ้าพี่งาบ้าพี่งาบ้าแกๆๆๆ ไม่จะได้ไม่มีสวยเนาะถ้าปกติเนี่ยสัตว์ตัวนั้นอุ๊ยอุ๊ยเนี่ยบ่าวปู่เหรออืออูมาสัตว์ตัวบ่าวเนาะอูตะคู่เราไม่ไปอ่ะดิไม่ไหลล่ะรู้บ่เอออือไม่บ่าวสิติจะลงไม่ได้เนาะอูไม่ๆๆดูตะคู่เราไม่ไปอ่ะดิอูมันน่ะเพียงถั่วแม้แต่ลงนี่เนาะไปแกบ่าวรอเอ โอ้ดาดาที่เจอเราเอ้ดาที่เจอเราอาชีพนี่ชอบมั้ยนี่เด้ถ้าออกนี่ถั่วบักกุลีบอกถ่าเลยบอยถั่วบักกุลีที่เจอเนี่ยบอกไม่เจอมาเลยบูรอตาเราอีโอ้ตาเราอีโอ้ช่อๆช่อมาเลยช่อเนี่ยเด้อโอ้กิติปิติตั้วไปกลับมาเลยดิโอ้ไปมั้ยสรุปอะไร นี่เอ้ยไม่ว่าบ่ตะษาไม่ใช่ล่ะนี่นี่เลยเนาะติ่นี่เลยดีลูกนี่ไม่ลึกดอกไม่ลึกดอกบ่ไม่ลึกดอกบ่โหดอกอาจารย์เมียได้สว่าอยู่ในเนาะติ่เจอได้ลูกญาลูกยาเด้สิ่งบ่บ่ดอกบ่ดอกสิ่งบ่ญาลูกเมียบ่ห่อเด้บ่รู้ว่าอดุตั้วแก่ล่ะอ๋อมันมันมีเนี่ยบ่รู้ว่ามีเนี่ยจ้ะมีเนี่ยอาจารย์เนี่ยนี่ลงนี่ไปแล้วปู่รอยเอ๊ะ
为啥是当三宝？那美女里吧，谁忙搞我脚？谁忙搞我脚？谁忙搞我脚？哼！嗯？老远了。哦。我家呀。ちゃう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 ち
ใส่มาใส่มากุกกุใส่มาใส่มาใส่มากุจีใส่มาใส่มาใส่มาดูแลใส่มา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 ดูแลใส่มาใส่มาใส่มาดูแลใส่มาใส่มาใส่มาดายเกษาเปียว อ๋อโหตาတော့နှလုံးထိုးခြင်းလို့အဲ့ဒါဘာကနေလေးမြန်ကောင်းမလဲလို့ဘိုးတော်လာပြောမြည်ခုနှလုံးထိုးခြင်းလို့နှလုံးထိုးခြင်းနဲ့ဝိဇာရှစ်တောင်ဆရာပေါင်းအထက်ပုဂ္ဂိုလ်ခိုင်းတော်သူခိုင်းတော်သားဗျာဒီမှာငတ်နေငတ်မင်းလေးပါနဲ့တကွာပုဂ္ဂိုလ်ထုပုဂ္ဂိုလ်မြန်များအားလုံး เสียงมองก้าวหมอดูจ้าเสียงมองก้าวหมอดูจ้าอายุคันมีพี่ผู้ใดก็เกาหลีนั้นไม่รู้เลยซิมิซิมิซูบาซิมิซูอ๋อซิมิซูเอกาดาล่ะอ๋อโอเคโอเค เอ็งอาตาเอ็งอาตาเอ็งอาสรุปว่าอะไรเนี่ยฮะเนี่ยเหรอเนี่ยมีเนี่ยถ้าสมมุติเนี่ยใช่สิบ่อืมอืมอืมตาเราโบราณเราอายุแค่เท่าไหร่เราไปเจอเรื่องอะไรเช่นเนี่ยไปอะไรเราโบราณเราจีทูบ่เลยเราจีทูเอาไปเอาไปเอาไปว่าตาเราเลยดีนี่ใจเด็ด เออเขาบอกว่าตาเราเลยดีนี่นี่ใจเด็ดเอ้าเฉยเลี้ยงชีตรงเขาบอกว่าทูแล้วตาเราคุ้มยังไงคุ้มปีรู้มียาวดีโอ้เอ้าป้าอย่างนั้นเป็นไงป้าปีรู้มียาวดีพูดเราเอาแค่เราขัดแย้งมากเลยฮึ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 ฮ
သူများရှိကရခြင်းနဲ့ကိုယ့်ရှိကပေးရတယ်တဲ့အပေးနဲ့ယူဆိုတာလောကကြီးမှာအမတန်းမှဒွန်တွဲနေတဲ့ကိစ္စတွေပေါ့လေကိုကမပေးခြင်းမင်းနဲ့တော့သူများရှိကယူလို့မရဘူးတဲ့ရှင်းဖို့ကလက်လာပါလေရှင်းဖို့ကပြုတ်ခဲ့တဲ့အလှူတွေအားတဲ့ဒီဘဝမှာကောင်းကျိုးပြုတယ်လို့ပဲအခုလူမဲ့အလှူကလည်းမကြခင်လာတော့ပဲလက်လာပါကိုပွင့်နေတယ် အဲ့တော့ဒါတော့မလေးအခုတောင်းတောင်းပဲပါလိုက်နောက်ထပ်ပေါင်ရင်လေမဲမဲလာပြီးတော့ပူစောနော်နေလိုက်လားရပါလေရပါလေအိုးအိုးအိုးအဲ့တော့ဒါတော့ကြာပါလေနေတယ်ပြန်လေရပါဒါတော့မဟုတ်ပါဘူးဟုတ်လားလူကျင်တဲ့စိတ်ကလေးကဒီကပါလေအခုကျွန်တော်ကလေးလေးပြေသွားအခုသူကိုချင်းစိုးဘယ်ရောက်နေလဲသိချင်လို့ပါဆရာဘယ်ရောက်နေလဲမသိဘူးဘယ်ပုံကမှတောင်းနေလို့မသိပါဘူးဘယ်လိုရောက်နေလဲဆိုတော့ဟိုဆရာစိတ်မော
你咋了？哎哎哎！哎呦我的外皮皮吧，我的外皮皮吧，哎哎哎哎，哎哎，好啊的。
ไม่ไปปุ้ยซื้อตัวเก่าได้เลยวะเนาะเนี่ยหมดตองอูมะกะจุตะจิตุอิสิมวยมีกันเนี่ยอะเกนโนอะยาจาบาดิมีเมียเวมีเมียเวมะบุเสียเฮยโหมาพี่เสียเนี่ยตาลูกดองคว้าร่อมรู้เนี่ยเมียเมียปุ้ยซื้อตัวเก่าดิจี้พี่แล้วนี่ยูยูไม่อยากได้ผิดกูอะบ่โอ้อืมเสียขันจิไปขันเสียได้บ่รู้เลยอายุขันจิไปขัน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 มาเสียเฮ้ยกูไปมีบ้าลงลาลงไม่ติดอยู่ผิดๆขันได้ด่าบาเวบ่เนาะจ้องตาไปย่องนี่แหละไม่มีมาซุลูกเอ๊ะๆๆไม่มาบ
นาะเคลียร์ลูมโหผู้เลยเสียให้ปารุคุยตาคุยคุยคุยเลยจนว่าคุยเลยว่ะช่วยฮะคุยเลยว่ะจนว่าไม่มีว่ะเนี่ยตะนิดตาคุยเลยล่ะคุยคุยติๆโอ้แต่เนี่ยคุยเลยนะคุยสกาเปียวเลยกว่าคุยสกาเปียวโหผู้เลยเสียให้คุยลาลีลูกคุยတော့ซอยเนี่ยပြောလေကွာငါခန္ဓာတွေမောင်းကုန်ပြီဘောကွာဘယ်ရလဲအာယုန်ကြီးလွဲကုန်ပြီပြန်ခံမယ်ပြန်ခံမယ်တိချခံဦးစရာအာယုန်တော့ငါခန္ဓာဒီတိုင်းပဲခန္ဓာဟာဒုက္ခပါဘောဘလို့ပေါ်နေလဲကွာအေးအေးမလျက်ခပ်တာလေမမီးမီးကတော့ခံရပါဟောပါဦးနင်းအာယုန်တွေ့ပါခံမယ်လို့အာယုန်ခံပါအေးခံမယ်ခံမယ်ဟိုဘယ်ရစားပါလဲပြေဝေးစားရှိတော့ဝိဒါရှိတော့စီရဘောနမီးပနလေးပါနေတကွာအလုံးအထက်ဂိုင်းစီရမြားရှိသမျှအကုန်လုံးစိတ်မောကောင်းဖို့ကြောင့်မင်းငါပြောနေတဲ့အချိန်မင်းမပြောနဲ့လေအာယုံခံငါခံလို့မရဘူးတီးလို့ပါမင်းအဲ့လိုပြောရင်ငါခံလို့မရဘူးငါခံပါစီရခံတာအရင်ချလာတော့ဩတီးနေပါပြီဆိုမှပဲဝိဒါရှိတော့စီရဘောလည်းမင်းကြီးနေပါတယ်တော့ဘာပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများအထက်ဒိုင်းစီရများစိတ်မောင်းကောင်းမော်ကြွစိတ်မောင်းကောင်းမော်ကြွစိတ်မောင်းကောင်းမော်ကြွမခံတော့ဘာလို့ဘယ်လိုတွေလဲပြောနေတယ်မသိငါခံလို့မရဘူးခဏလေးခဏလေးနော်ကဲတော့ဘာအများကြီးရဆိုတော့တဝက်ထီလာကြတာအေးစိတ်မောင်းကောင်းမော်ကြွပဲလုပ်လို့ပဲဘာတော့တော်တော်ကြာနေပြီဟွန်းစိတ်မောင်းကောင်းမော်ကြွရောက်လာပြီဘယ်လိုမှာလဲဘာမရောက်သေးဘူးဩရောက်ပြီမှာကဲခွာစိတ်မောကောင်းပေါ့ကြွစိတ်မောကောင်းပေါ့ကြွအဲရောက်ပြီဟာဟဲ့ကဟဲ့ကမင်းအိမ်မှာခွေးမကြီးတကောင်လောက်ရှိလားရှိတယ်ရှိတယ်မီနီမီနီအေးအဲ့ပိုက်ထဲကိုအဲ့ခွေးလေးပြန်ဝင်စားသွားပြီဟေးဩအဲ့လိုလားဆရာအမလေးအားကြောင့်ပုံနေရလေပုံနေနဲ့မီနီနဲ့အားတဲ့นกอะลุอะลุมีติชาที่ได้เลยบ่ติชาตองกูไอ้ไอ้เนี่ยไอ้ไปเนี่ยว่าเนาะตัวโบเสียเสียปั่นไล่ตาเสียไอ้ห่าเราปั้นเนี่ยเนาะโอ้งาแค่งาติดิเออเราจี้เนาะเออๆเราจี้ไอ้ไอ้มินิเดวินไว้มินิเดวินซอดิอ่าเป็นคู่มวยล่ะเปียวเนี่ยเมตาเล่เปลี่ยนผิดไปเออๆๆบาเล่ๆกูหนูเว้ยเลยมินิอ่ะเนี่ยตนตมีเว้ยอะคือตัวตูเว้ยเปลี่ยนมาซอดิคุยโนนี่เปลี่ยนส่งมาเราคุยโนนี่ส่งเนี่ยเจซุบาเสียวันตาเลยก็ปล่อยแล้วเออแล้วซอมาเลยဟုတ်ပြီ။ဝါတော့မင်းမီယံမီနီမွေးကန်နေနေတော့ကြာတော့မင်းမီမွေးသေးဘူး။ငါခံရတဲ့ကိစ္စတွေခံတာလေးခံတာလေးခံတာ။ဩခံတာ။အယုခံတာ။အယုခံတာလေးတော့ပေါ့။ခံတာဘလောက်ပဲငါကျက်ဆိုရလား။ဟောပါဦး။ဟောငါ900ဆိုရလားပြောလား။900မရဘူး။900တက်လားကွာ။စိတ်ဘောက900တက်လားကွာ။ဒီလေညရောအဲ900တထောင်နဲ့လည်းခံရတာရှိတယ်။ဟုတ်ကဲ့။900တော့ဘယ်လိုကိစ္စလဲ။900တော့လောက်ခင်လိုက်ပါ။900ဒါလေးတော့ကားကားလေးပြန်ပေးလိုက်ရောပေါ်လေးမှာကားတော့လားဟုတ်တယ်ပေးမဟာခရမ်းမပေးဘူးကွာဒုက္ခပါလေပျော့ပျော့ပျော့အာတိကျင်တာလေဘာချာချင်တာသိချင်တာကျွန်တော်လိုချင်တာနဲ့ပြောချင်တာအရင်ပြောလိုက်ရရတယ်
ောလေပြောမနော်အဲကျွန်တော်အခု3ယောက်ပေါ့ဒီ3ယောက်ထိုင်နေရာကျွန်တော်ဒီ3ယောက်ထိုင်နေတဲ့ဟိုးအပေါ်မှာလာအဲ့ပေါ်မှာနော်တွေ့လားတွေ့လားတိတ်နေတိတ်နေတိတ်တိတ်နေတိတ်နေတွေ့ရမလားအဲအဲ့တိတ်နေရဲ့အောက်မှာကျွန်တော်ကရှိနေဟိုကျွန်တော်အပေါ်မှာတိတ်နေရဝဲနေအဲ့တော့ကျွန်တော်ကဂလက်စားချီတဲ့အနေနဲ့ပေါ့အဲ့တိတ်နေရဲ့အပေါ်မှာပြန်ပြီးဝဲခြင်းတဲ့ဒီတော့ဟုတ်တယ်ဟုတ်တယ်အော်အဲ့ဒါစေဘောတို့ဟိုကြတော့လေအဲ့လိုပေါ့နိုးကောင်းလားတမာရိယာနဲ့ဆိုလို့ရှိရင်တော့အဲ့လိုနိုးကျင်တာတွေကိုအဲ့လိုသွားလို့ရတယ်ပေါ့ဒီဘောကနေဟိုဘက်ဘောကဟိုဘက်ဘောကဒီဘက်ဘောဒါမျိုးတွေလည်းသွားလို့ရတယ်လေရတာပေါ့ရတာဟာကောင်းလိုက်လားဒါမဲ့ SSCC လား SC ကိုကျွန်တော်လိုချင်တာအော်ဒီကိုလာတော့ဗျလမ်းမှာပြောစမ်းကြား SC ရာတဲ့ကိုစိန်မောင်ကိုစိန်မောင်ဒီမှာရှိတယ်အဲ့ဒါမလို့စေဘောချင်းမှာရာဝဲတာစေဘောရောက်မှာပေါ့ဒါတော့ဟုတ်ဘူးငဲခရိုင်နော်ပထမပါဟုတ်ဟုတ်ဝိဇာစေတောင်းဆရာပေါ့ဝိဇာစေတောင်းဆရာပေါ့အဲနမင်းကြီးလေးပါစေဘောကောင်းပါချစေဘောကောင်းပါချစေဘောကောင်းပါချဒီခလေးလိုချင်တဲ့စေမောင်းထံကိုဖေးဒီကလေးလိုတဲ့စိစိတ်မောထံကိုပြီးပြီးပြီးစီရပြီစိရဒီမှာတော့မရှိဘူးလားဗျာစိရဒီမှာတော့မရှိဘူးဟုတ်ကဲ့အဒုက္ခပဲဘယ်လိုလုပ်ဘောတော့စိတ်မောစိတ်မောဘောတော့အယုံခံလိုက်တဲ့ဗျာတိတိဘောကိုပြန်ဝဲတော့ရမယ်အော်ဟာတိတိဘောပြန်ဝဲသွားလို့တိတိဘောကြီးလိုက်တဲ့အချိန်မှာရွာသာကြီးဆိုတဲ့ဆိုင်ဘုတ်တွေ့လိမ့်မယ်哦เอ้ไอ้ยาดาอีสวยไซมุตื้อดาเนี่ยเมตินิบอซินไล่တော့ပြီးတာလဲအဲ့လမ်းလေးကိုရှောက်တယ်အဲ့ရညာဘက်ချမ်းလေးမှာဟုတ်ကဲ့เนาะဝင်သွားတဲ့ညာဘက်ချမ်းလေးမှာစိတ်ချမ်းပါရင်စီးရုံဆိုတာတွေ့လိမ့်မယ်ဟုတ်เอ้ไอ้တော့ဝင်သွားလိုက်လို့ရှိရင်မင်းလိုချင်တဲ့စီးတွေအဲ့ဒီမှာအကုန်ပြည့်ရှိတယ်ဝင်ရတယ်အော်စိတ်မောအာယုခံပေးလိုက်တဲ့အချိန်မှာအကုန်ကြားရတယ်မြင်ရတယ်ကြည့်နေလားအဲ့မှာရှိရှိတယ်။အော်စိတ်မောဘုရောဘုရောစိတ်မောမင်းယုံကြည်လို့လာပြီ။အားလွဲတယ်။ဟာဘောကိုစိတ်မောလိမ်မပြောတယ်ဘူး။သိ။ဟုတ်ပြီ။အဖေသွားလိုက်တော့အခုလောလောဆယ်ဒီကနေတိတ်နေဘုရောအရင်ပြန်ဝဲလိုက်။ဟာငါအားတော့မမိတ်ပဲညုံမသွားတော့မယ်။နင်းနေဒီတိုင်းသွားလို့မရဘူး။မင်းပါပတ်စံပါတယ်မလား။ပါတယ်လေ။ပါစလောက်ထားခဲ့။နော်။ပြီးရင်မိပါလို့။အရန်သွားခြင်းလို့။အေးတရာတရာပြောရမလို့အကုန်လိုက်တော့ဗျာအေးဟုတ်ပါပြီတိတ်နေပေါ်သွားနော်အေးသွားတော့မယ်တိတ်နေပေါ်သွားတော့တေချာလွင့်နော်တတာဟာဟဲ့မင်းဘလို့ကောင်းနေခေါ်ရတာလေကွာဟာအာစီကလည်းကျွန်တော်ခေါ်တာမဟုတ်လေအဲ့ဒါအာစီရဲ့ဖုန်းကံကြောင်းသူ့လိုလိုရောက်လာတာအော်ဘာပြောငါဖုန်းကံရအကုန်ပြီးသွားတယ်မင်းငါတော့တော့ပါလေနေတော့မင်းနဲ့ပဲဆိုင်ဘူးတန်ငါနဲ့ပဲဆိုင်တင်းတင်းဘောဘာလဲဝင်းပြတ်သွားမှလေသပီးကိုမနောအာယုန်ထဲမှာဆရာမြင်ရတာသပီးရဲ့စိတ်ဝိညာဉ်ကအတက်မှဖြူစင်တက်ရှင်းလှပနေတယ်ဆိုတော့အဲ့ဒါတွေ့ရအဲအဲ့ဒါလက်ပြလှတာပြောဟုတ်တယ်သပီးသူခပြည့်ချင်တယ်သမီးကဈေးထဲမှာဈေးရောက်နေဆရာအရင်တော့အထည်ဆိုင်ဖွင့်ထားတယ်အဲ့လိုမျိုးဟိုလူပြောတိလူပြောနဲ့နှလုံးသုံးလုံးတွေထိုးလိုက်တာအထည်ဆိုင်လည်းပြုတ်ရောအဲ့ကြောင့်မို့ပြုတ်သွားတဲ့ပတ်စံတွေပြန်လိုချင်လို့အဲဆရာစီကိုအာကူတကြီးနဲ့လာခဲ့တာနောက်ပဲဘယ်လိုခေါ်လဲကျူးကျူးပါအေးဒါမလေးရဲလားလူလေးရဲလားကွာအဲ့ဟိုလာတယ်လို့အဲအဲ့တော့အဲ့တော့တပီးကအဲ့လားအထည်ဆိုင်မရှိတော့ဘူးအဲ့အဲ့နှလုံးထိုးတာတွေအကုန်ပြန်လိုချင်တယ်အဲအဲ့ဆိုရင်စိတ်မောကဆောင်းမကြည့်ရှုရမှာပေါ့ဒါကတော့ဒီလိုဆောင်းရှောက်ရမယ်အဲဆောင်းမကြည့်ရှုရမယ်ဆောင်းရှောက်ရမယ်အဲ့တော့ဟုတ်ပြီဟုတ်ပြီသမီးကနှလုံးထိုးချက်လားဟုတ်လားဟုတ်သမီးနှလုံးထိုးမဲ့စာယောက်ျားယူလိုက်ပါလားဆရာဘာပြောလိုက်တာလဲဟောမဟုတ်လေသမီးနှလုံးထိုးတဲ့အခါကျတော့ဟိုပေါက်မယ်မပေါက်ဘူးဆိုတာမသိကြဘူးလေအမဟိုရက်ကွက်ထဲမှာရှိတဲ့လူမျိုးချောချောကြီးပေါ့အဲဆရာတို့လိုမျိုးယူတိုင်းလို့ရှိရင်သမီးကအဒေါ်ဝတ်တက်တာအမခံချင်ရသွားမယ်အဲသိကြသွားမယ်ဒါကိုပြောတာသမီးကနှလုံးမဲ့ထိုးရင်လားယောက်ျားမျိုးကြီးဟောနှလုံးမဲ့ထိုးရလားဒါမျိုးတိတိကျကျချောချောလာတာလည်းမလိုချင်ဘူးပေါ့နှလုံးထိုးချင်တာတဲ့
เออเสียซะมะเนี่ยถ้ามาถ้ามาเลยนำมีดิเออบาเลยเวซ่าเอ้ยยาเนี่ยขนาดนี้เนาะเอ้ใครจะเอาสิ่งเนี่ยอายุเนี่ยติ๊กก็แค่ผู้ชินเนี่ยยาเนี่ยแหละรู้จังเนาะล่ะรู้ป่ะเสียเสียวะบ่รู้บ่อ๋อไอ้ชาลีพ่อบ่รู้เวซ่าชิดต้องเสียวะนำมีดิเลยว่ะอะถ้าเวซ่าอ้าวเวซ่าชิดเนี่ยเวซ่าปกกูอารมณ์สิ่งมองก็หมอจั่วสิ่งมองก็หมอจั่วสิ่งมองก็หมอจั่ว ตบิกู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 ซะไปเปาะเนาะกูปัดเลยเนาะกูปัดอ่ะมากูปัดเลยกูปัดเลยเนาะเอาแต่ตบิกูปัดไล่ดอมเนาะอือๆๆชอบปัดเนี่ยกูปัดเนาะเอาแต่ตบิกูปัดไล่ดอมเนาะอือๆๆชอบปัดไม่ลงเนี่ยเนาะกูปัดกูปัดเสียว่าญัมปูซอก็เลยบลาไปยามเออเนาะญัมปูซอก็ไม่รู้ว่าอูจุๆเนี่ยอะไรเนี่ยเนี่ยเปิ้ลสมเลยเนี่ยเนี่ยเนี่ยซอๆๆเนาะเนาะ เสียอ่ะสิเจ๊ซิเดนน่ะเนาะตอไล่บ่าวได้ไปคณะๆน่ะเนาะอาจารย์อย่าไม่ชินเลยล่ะเนาะอ้าวตอไล่บ่าวตอไล่บ่าวเออไม่จ๊ะไม่จ๊ะลาเลยเนาะอ้าวเนาะบ่าดิผิดเนี่ยไอ้นี่นี่เนี่ยมาเสียบ่าวงาบ่าผิดดิเฮ้ยไปมาลงบะสันบะสันอยู่สิล่ะเดี๋ยวเราอลัดเนี่ยเลยงาได้หนูอยู่เปียวกว่างาได้ตะคันพ่อจ๋อจังนะ สิมองสิมองดูแลสิมองสิมองสิมองดูแลสิมองสิมองสิมองกูกูสิมองสิมองสิมองกูจีสิมองสิมองสิมองดูแลสิมองสิมองสิมองดูแลสิมอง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 อะไรอืออะไรเหรอเชื่ออะไรวะอะไรเนี่ยเชื่อละอ่ะอ่ะนี่ไอ้มา ลุงเนี่ยเอาไว้เนี่ยอะไรอืมใช่มั้ยเหรอว่ากันดิว่าดิใช่มั้ยใช่มั้ยไม่ใช่แบบนี้หรอแม่จิตก็ไม่เอางานนักขอนะอืมไอ้เจ๊เลยส่วนเอาอ่ะฮะว่ายอดจ้าจริงอ๋อยอดจ้าจริงน่ะอาดิเจ๊เลยส่วนเอาไว้อ่ะดิอ่ะเอ๊ะยอดจ้าสู้เลยสู้เลยเอาอ่ะอาบ่าบ่าโอเคเนี่ยๆๆๆๆ อ๋อเอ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 อ
ဒီမှာတောက်ပြီးနေခဲ့လေမင်းကတော်တော်မတရားတာပဲကွာမင်းကတိပြီးဆိုတော့ငါလည်းလိုက်ချင်တာပေါ့မင်းရဲ့လိုက်ချင်လိုက်ခဲ့လေဟုတ်စကားကအုံတော့ထည့်ပြောဟာရမီစကားကအုံတော့ထည့်ပြောအဲ့အုံတော့မကြီးလို့မလို့အာစီနာမှာတပည့်လာခန်းနေရလေအာစီရဲ့ငါပြောမယ်လေကဲငါကမင်းကတိပြီးကိုငါလိုက်ခဲ့ပါပြီဟမ်တရားကွာတရားရောကငါဒီပုံစံမြင်သွားရင်ငါဘူးလေတွေ့သွားဘာပြောလဲမေမေအိုးဒီဟုတ်လို့လဲစဉ်းစားလေဟမ်အခုလုံးမင်းနဲ့ငါနဲ့လိန်ထားတဲ့လေနေတယ်အခုပြတ်ကုန်မှာဗောအယူရဲ့ဟာမင်းကအဲ့ဒီလိုက်မလာဘူးလားပြဟာမလိုက်လို့မဖြစ်ဘူးလေလိုက်မရပတ်တယ်မေဟိုကျန်ဆုံးစောင့်နေပြီဗျဟာညဘောကလေးဗျဟေးအဲ့ကျန်ဆင်းရအရေးကြီးလားစိတ်ဘောအရေးကြီးလားကျန်ဆင်းရအရေးကြီးရဘောရည်ဟမ်ဟဲ့ငါတို့တဲ့ပြီးပြန်ပြောသားမင်းမင်းတို့တဲ့ပြီးပြန်ပြောသားကျေးဇူးအရေးကြီးကျေးဇူးအရေးကြီးစေဝါအရေးမြေအဲ့ဝါကလည်းဘေးကပြောမယ်နော်အခုတော့နည်းနည်းလေးအစင်ပြေပြီဆိုတော့မှမင်းအချိုးတွေတော်တော်ပြောင်းနေတယ်နော်ပတ်စားတယ်ဆိုတော့မင်းငါ့ရှက်ခဏခဏတောင်းတယ်တောင်းလို့မရမင်းဟိုဘက်ဒီဘက်လို့မပတိဘူးပြအောင်မလားဟဲ့ဒီတော့ပတ်စားတယ်ဆိုတာလေ
တွေးတဲ့နိုင်ပြီးရတာတော့မဟုတ်ဘူးကွာဟဲ့အောင်အဲ့ပတ်သက်နေရအောင်စိန်ဘာဘလောက်ထိစူးစမ်းရတယ်မင်းသိလားဟဲ့အောင်ငါဘလောက်လုပ်ရလဲနားရတာအာစီတွေရယ်လောက်တာမဟုတ်ပါဘူးအာစီရယ်ဒီထဲမှာကျွန်တော်လည်းပါတယ်လीဒီလူတွေရောက်လာအောင်အာစီဘူးလုပ်ပြရလဲပြောအေးဟုတ်တယ်မင်းနိုင်ငံတဲ့ဒိုးလူပေါင်းပဲလုပ်တာဟုတ်တယ်ဒါမှမဟုတ်ဒါမှမဟုတ်ဒါမှမဟုတ်တော်တော်ပေါင်းပဲလုပ်တယ်ဆိုပေမဲ့ငါဟန်ဆောင်မကောင်းရင်ဖြစ်မလားဟဲ့ဒီပတ်သက်တဲ့အကုန်လုံးကငါကြောင့်ဖြစ်တာလားနော်ဟဲ့မွေးဝတီကျော်ဖို့မစင်စားနဲ့နားတယ်နော်ဟဲ့ဟုတ်ပါခင်ဗျာအဲ့လိုပြောကြည့်ဆိုကျုပ်ကလည်းပြောပါဦးမယ်ဗျာနော်ခင်ဗျားကိုကြည့်ရင်ကြားပြီပတ်သက်နေရတယ်ခင်ဗျားတယောက်တည်းပဲမောင်းမိုင်းစီးသွားတယ်ကျုပ်ကြောင်သာပေးနေပေးတယ်ဗျာအဲ့မပြောချင်တာကြာပြီ။ဟဲ့။တရောင်းသားထမင်းဝါတော့ဘာဖြစ်တယ်ဆိုလား။ဟမ်။မင်းကငါအဲ့ချိုးချိုးရတာ။ဟဲ့ဒီမှာ။ဒီဇက်လမ်းမှာဘသူကမင်းသားလဲဘသူကဇက်လိုက်လဲဘသူကဇက်ဖို့လဲ။ဟုတ်ပါ။ဟုတ်ပါလေ။ပြောလေ။ခင်ဗျားမင်းသားပါ။အဲ့လေ။ဒါပေမဲ့ကြောက်ရတဲ့တရောင်းသားတော့မဟုတ်ဘူးနော်။ဟာ။အဲ့တော့မင်းကဘာဖြစ်ချင်လဲ။ခင်ဗျားကဘာဖြစ်ချင်လဲ။မင်းကဘလူလေးစံနဲ့ပြောနေ။ဟမ်။ဟဲ့ခင်ဗျားဘာဖြစ်ချင်လဲလို့မင်းကဘလို့လေသာရက်ပြောနေရလဲလို့ခင်ဗျားကဘလို့လေရမ်းပြောအဲ့တော့ကျုပ်တလုတ်စာပဲရှိရတော့ခင်ဗျားဟမ်မင်းကဟုတ်တယ်ဟဲ့ဟဲ့လို့ဒါမှပါကြီးဒါမှပါကြီးနော်စိတ်ပေါင်းကြောင့်မင်းသိရနော်ဒါမှပါကြီးနော်ခင်ဗျားကျုပ်မကြောက်ဘူးများထင်နေလားခင်ဗျားဟဲ့ဟမ်ကြောက်တယ်မလားကြောက်တယ်လောက်တိုင်းပဲအဲ့လို့မပါကြီးလို့ပြောနေတော့လောက်တိုင်းပဲသွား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 ဖြစ်သွားပဲဘောအဝေးနေလဲဟမ်ဒီမှာရငါတမိုင်းမှာမင်းမရှိတော့ဘူးနော်စိန်ဘောတမိုင်းမှာဝက်ကလေးမရှိတော့ဘူးနားလည်လာရောညမင်းအခုချက်ချင်းထွက်သွားငါပြန်ကြည့်ချက်အခုချက်ချင်းထွက်သွားအကျုပ်နှင်းနေပေါ့နေတယ်ရောနေတယ်ရောဒီနေ့ဝက်ကလေးကြောင်ကောင်းကောင်းသိရရမယ်ဟုတ်ပါမင်းကကျင်းဟမ်ကျင်းနေဗျာမင်းခုနတောင်းတဲ့၅ဒေါ်လဲမရောတပြားမပေးဘူးကွာမင်းအခုချက်ချင်းထွက်သွားထွက်သွားတော့ရောအေးတွေ့မယ်စိန်ဘောဟဲ့လူကြီးท่านอย่างเนี่ยตื่นมั้ยกองๆฮะจ้ายุ่งเนี่ยเนี่ยจ้างล่ะ6เอ้าหอบบ่จ้ายุ่งเนี่ยเนี่ยจ้าล่ะ6เสิมบ้องบากองเลยล่ะไม่ติดเสิมบ้องบากองเลยล่ะติก็ติเสียมั้ยนี่ว่าแหละအပိတ်နေဆိုလို့လားဘိုးတော်စိန်မောင်းစိန်မောင်းဘိုးတော်ကြွတယ်ဘာလို့ပြောဟုတ်ကြီးတလုံးခဏလို့ကျတာစိန်မောင်းမင်းထွက်လီကလေးတွေမင်းပြောမလို့မင်းဘိုးတော်လည်းလုတ်တာမင်းအတပဲဝတ်ကလေးရအကုန်လုံးဖွင့်ချတာဘာကုန်းပြီးပြီဟဲ့ဟုတ်ကဲ့ဒါလိုလားဟဲ့ဟုတ်ကြည့်ဟုတ်ကြည့်တယ်ဗောဟာဟုတ်ကြည့်နေရောဗောဒီရက်ွက်ထဲမှာအကြာလာတာငါမပြီးနေပြီတော့ဘာခုမှမရှိဘူးအခုမင်းလုံနေတဲ့လူရက်တွေရနော်ပြစ်မှုမမြောက်ဘဲလို့ငါကြိုးရှင်ရင်းနေတာပြစ်မှုကဘာမြောက်ဆယ်ရှိဘူးစိတ်ဝါလို့တဲ့ထဲမှာဘာပြစ်မှုမြောက်ဆယ်မှမရှိဘူးလေစိတ်ဝါရယ်စိတ်ဝါဒီဝတ်စားလေးဝတ်တယ်ပြီးတော့လာပြီးတဲ့လူတွေကိုစိတ်ဝါကနေပြီးတော့အဲ့သူတို့တွေရဲ့လောဘကိုအမိပြုတ်ပြီးတော့မှစေဘောကနေပြောပြတယ်ဟာအဲတယောက်လာရဲ့ကလန်းတလုံးပြည်နေနောက်တယောက်လာရဲ့အဲဒီတစ်ခုပြည်နေသူတို့ဆေးရောက်ပြည့်သွားတဲ့အခါမှာသူတို့တည်းတယောက်ပေါက်တယ်အဲ့သူတို့ပေါက်တော့စေဘောကိုလာပြီးတော့ဟာပူဇော်ပသကြတယ်လေစေဘောဘာမဟုတ်တာလို့တော့ရှိတယ်ဟုတ်ကြည့်ကျွန်တော်ရမ်းမိရဖတ်တယောက်နေနဲ့ပြောခွင့်ရှိရင်ပြောချင်ပါလေဟာပြောပါဒီမှာစေဘောမင်းတို့ငါတို့ကထေရဝါရဘုရားဘာသာနိုင်ငံမှာနေတာအဲ့တော့မင်းတို့လိုဘိုးတော်ရောင်ဘိုးတော်လိန်နေကြောင်းဘူးဘာသာအတွက်အရန်နှစ်နာတယ်အရန်ထိခိုက်တယ်အဲ့တော့မလုတ်တဲ့မလုတ်ထိုက်တာမလုတ်ပါနဲ့လို့ငါမြင့်တာရက်ခံတယ်ကွာဟုတ်တယ်စိတ်နော်လူဆိုတာလူလိုကြင့်ရလူလိုသိရကို့တဝန်းတစ်ခါစားဝတ်နေပြည်လေအောင်ဆိုပြီးတော့လူအများပေါ်မှာမင်းအခုလိုလုတ်တာတော့မလုတ်တဲ့ဘူးလို့ငါထင်
အဲ့ဒါကိုသိစေချင်တာကျွန်တော်လည်းသိပါတယ်ဗျငါပဲလေလက်တော်စားဝဲနေပြည်တယ်ကွာဒီလိုပဲလုပ်ရတာပေါ့အိုးကြီးရတယ်ဟာမင်းကပြောလို့ကျဲနေပါလားကွာဒီမှာစိန်မောမင်းဘိုးတော်လိန်လေမှုနဲ့မင်းကိုဘုံဆွဲပြီးရဲဆန်းဖို့လို့ဟုတ်ပြငါတို့ကတရက်ပွက်ထဲလာခြင်းမို့လို့မင်းကိုမလုပ်ချင်လို့အဲ့ဒါအိမ်ကိုခေါ်ပြီးတော့ဓာတ်ပြီးပြီးတာနော်မင်းဒီဝဆန်းနဲ့ဒီပုံသာမျိုးဒီနေ့နောက်ဆုံးဖြစ်ပြီမင်းသဘောပေါက်တော့ဒါဆောက်ဝဲလို့မရတော့ဘူးပေါ့အေးဘိုးနဲ့တော့ဘာလို့လဲခက်တယ်ဘိုးဟမ်မင်းဈေးစင်းနေပါအတိမဟုတ်ကဲ့ပါကျွန်တော်ကလည်းကျွန်တော်ဆောက်ဝဲနေတယ်ကျွန်တော်လုပ်တာဒါပဲအိုကြီးကအိုကြီးရောက်ပါဒါမျိုးဝဲတာမပြောင်းဆိုတော့လေဒီနေ့ရောက်ရောက်ပါပဲပြောင်းဝဲတော့ဟာဘောကလေးကိုမဝဲတော့ပါဘူးလို့ဒီရောက်ပါနေတယ်ချင်းနော်အဲ့တော့ဟုတ်ကြည့်ရလေဟိုအခုလိုပေါ့နော်ကျွန်တော်ဟိုတရက်ခွက်ထဲသားချင်းဆိုပြီးတော့ငဲ့ကြပြီးတော့ရဲစခန်းမှာပို့မယ်နဲ့အခုလိုခေါ်ပြီးတော့ဆုံးမပေးရတယ်ကျေးဇူးတင်ပါတယ်တော့ဒါကောင်းတယ်မင်းငါ့ကိုကျေးဇူးမင်တယ်နဲ့ဒီမှာမင်းသဘက်ဝက်ကလေးอ่ะငါဒီကိုလာပြီးတော့မင်းဒီကိုပြန်လာပြန်ပါတယ်ဆိုပြီးလာပြန်လာရောမင်းပြောလိုက်လေဟာပါပါပါမင်းอ่ะအာစီပါတယ်အဲ့ဒီကကျွန်တော်လည်းမူးနေတာလေအာစီလည်းမူးနေတာလေအဲ့ရတာလို့အဲ့တော့ကျွန်တော်အမှားပါလို့ရှင်ဘွေမျိုးပါနဲ့လို့ကျွန်တော်အစီရောတောင်းမှန်ပါသည်အစီကျွန်တော်အိမ်မွားနှင်းလောက်တဲ့နေရကျွန်တော်မတောင်းမြင်လောက်တဲ့အရှင်ငါလေးလို့ပဲဟုတ်လားဟုတ်လိုက်နဲ့ဖေသွားသူပဲလားမလဲမသိဘူးအစီကိုအမြဲတည်းရကျွန်တော်ခွင့်လို့ပါအစီရဲ့နော်ပြောတဲ့စကားလေးလွယ်လိုက်တာကွာဟမ်ခွင့်လို့ပါလို့ပြောတာတရားလွယ်တာပဲစိတ်မောင်းရဲ့အမှုသမားမတ်တောင်းဟုတ်ကြီးအဲ့လိုတော့မပြောနဲ့အမှုသမားမတ်တောင်းဆိုရင်တောင်းပြရမယ်မှားနေရမှာလားဟဲ့ကျွန်တော်ဆိုလို့ရှိရင်လွန်ခဲ့သော130လောက်တည်းကစပြီးတော့တောက်လာတာအဲ့ဒီကမူစမူးတွေကအခု130လုံးမူးနေတာတစ်ခါပဲမှားတယ်နော်ဒေါက်တာ996ချိန်မှားမယ်ဆိုကျွန်တော်အသက်တွေအများကြီးရှည်သွားမှာသိလားဟာအရေးတဲ့ဟို996ချိန်ပြည့်အောင်တော့သူကမှားတယ်ဘာလဲပါလေပါလေကျွန်တော်ခုလိုပါတော့ကျွန်တော်မတနာဘူးလားအဲ့ဒီအားကြောင့်ကျွန်တော်မှာကွာရရမရှိတားရရမရှိစားမဲ့တော့မယ်နဲ့ခဏကိုလေးပိန်သွားတာပဲကြည့်ပါအားကြီးရဲ့ဟမ်တခြားကြည့်ပါလားဓာကြီးကပိန်သွားတယ်ဟုတ်တယ်လေဒီပါဟေးဟရားစီဘက်ကလေးဖျားမင်းငါခုကြောခဲ့တဲ့စကားလေးဘယ်ကမှမလားဘာတွေတော့ရင်ဟာလေခင်ဗျားကြီးကကျုပ်ကိုခေါင်းပုံဖြတ်ဆိုမူးနေလို့ဘာလို့ဆိုတထောင်စားပေးပေးတယ်ဆိုအဲ့လိုကလည်းမူးနေတာလေဟဲ့ငါရှင်အနာဆုံးစကားပြောတယ်စိတ်မောင်းတဲ့ကျယ်စင်ဘယ်သူ့ကိုချစ်လဲလို့ပြောတော့မင်းဘာပြောခဲ့လဲအော်အဲ့လိုကတော့ကျယ်စင်ပေါ့ဒါပေမဲ့မူးနေရပဲလေအာစီရဲ့အေးအဆမေမေအခုမင်းနေစရာမရှိဘူးစားစရာမရှိဘူးငါရှိကိုပြန်လာခြင်းနဲ့ဆိုရင်ဟုတ်ကဲ့မင်းအရင်တော့ငါရှိကပတ်စံတောင်းအောင်မလားတောင်းတော့သူတလုံးမထားရဟုတ်ကဲ့စိတ်မောဘောကပတ်စံနဲ့ပတ်သက်လိုက်အဝင်ပဲရှိအထွက်မရှိငဘူရတိပါရအားရှိအဲ့ဒါဆိုရင်မင်းငါကိုစိတ်ဒုက္ခမပီးတော့ဘူးလို့ဂရိပေးတာပြီးတဲ့ကြည့်ရသူပြီးရောဒါလည်းမင်းမရှိသေးရငါတော်တော်လွမ်းနေတာကွာငါတယောက်တည်းဘာလို့လို့လို့ရမှလည်းသိတာမဟုတ်ဘူးငါလည်းပြီးတော့သတိရတယ်အဲမင်းကလည်းပြန်လာနေပါနေမှာပေါ့ကြည့်ရောနော်သိကြတယ်တကယ်တကယ်တကယ်ပြောရနော်ငါမဆိုးအောင်နော်ဆိုးလိမ္မာမယ်နော်ငါတော့ချက်လာချက်တော့ဟာလေအဲဒါကျွန်တော်ချက်လာချက်တာပေါ့ချက်အောင်ပြီမင်းကအရင်ပေးအာဒီကျွန်တော်အရင်ပေးမင်းကအရင်ပေးလို့အာဒီကျွန်တော်အရင်ပေးလို့မင်းကအရင်ပေးပါဆိုအာဒီပေးပါဆိုအာဒီကအာဒီကောင်ကြီးကွာဟုတ်ကြည့်ဟုတ်ကြည့်လာဒီကောင်ကြီးကတော့မပယ်နေကြရဲဇက်တော်ကြီးခင်းနေတယ်ဟဲ့အိမ်ဘူးငယ်ကွာဘာဖြစ်လို့မင်းတို့ဒီလောက်နှောင်းနေမင်းတို့ရေမင်းတို့ပြန်ရောမနိုင်မှာမလို့နဲ့ဟောပြန်အော်ဟုတ်ကဲ့ဟုတ်ကဲ့ဟဲ့ပြန်လိုက်ပါဘောလားတိုင်းမယ်ရောတာကဲနာဒါကြီးပါဘယ်ဟုတ်ပါဘူး။ဟုတ်ကြီး။ဟို
ကျေးဇူးတင်ပါတယ်ဗျာအဲ့တော့ဟိုစိတ်ပေါ်ကလေအိုကျူကျေးဇူးဆက်တဲ့အနေနဲ့ဟိုမနှက်ဖန်လေအိုကြီး6ပတ်လိုက်ပါလားဟင်စိတ်မောဟင်မင်းကောင်နှလုံးရောအောင်ကောက်အောင်လုပ်နေကိုယ်သက်ချမနှက်တဲ့စိတ်မောရှုံးတပြအကုန်လုံးရှင်းမဲ့စိတ်မောကိုယ်သက်ချမနှက်တဲ့စိတ်မောရှုံးတပြအကုန်လုံးရှင်းစိတ်နှောင်းလာပြီပျော်ရရစီတောင်စိတ်နှောင်းလာပြီပျော်ရရစီတောင်စိတ်နှောင်းလာပြီပျော်ရရစီတောင် Hey စိတ်မောစိတ်မော